နှစ်ယောက်နဲ့အကိုတစ်ယောက်ပေါ့နော်ရှုခင်းတာနေပြီးတော့ရေခက်ပြတူတိုးလေးလာအားပေးတာဖြစ်ပါတယ်ကန်ဆယ်မလေးလည်းမှာဖြစ်ပါတယ်ဗျလဲလို့ရပါပြီနှစ်တောင်းကန်တူပါလေအာ